ရှင်ပြန်ဆက်ဆက်မေးခေါ်ပါဗျာဒီတရုတ်တွေမှာမဟုတ်ပါဘူးဗောနော်မြန်မာတွေမှာလည်းပဲတေဝိုင်းရင်အုတ်ဂူတွေထားပါတယ်ဗျာအဲ့အုတ်ဂူတွေမှာဗောနော်သူတို့ကဟိုချိန်အားလျော်စွာဗောအုတ်ဂူတွေသွားပြီးတော့မိဘတွေကတော့တယ်အများဝေတယ်ဆိုရင်ရောအဲ့ဒီအများတွေကမိဘတွေရမလားဒီနာကြားကက်ဒီဒီပတ်ဝန်းကျင်မှာရှိတဲ့ကြားနိုင်တဲ့ဒီနာနာဘာဝပဲပြောမှာဗျာသူတို့ပဲဘယ်လိုရမလဲဗျာအကုန်လုံးရတယ်သူကလေအဲ့ဒါမျက်စောဘီယာကိုပုံတိုင်းတစ်ယောက်မေးဘူးတယ်နော်ပုံတိုင်းတစ်ယောက်မေးဘူးတယ်ဟိုကွယ်လွန်သွားတဲ့ပုံကိုယ်တွေကိုရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်တာအချိုးရှိမရှိဆိုတာကိုမေးဘူးတယ်မေးတဲ့အခါမှာဟိုမျက်စောဘီယာကရှင်းပြတယ်လေအကွယ်ကွယ်လွန်သွားတဲ့မိဘနှစ်ပါးကနက်ပြီကိုရောက်သွားမယ်သူမငရဲကြသွားမယ်သူလူဖြစ်နေမယ်ဆိုရင်တော့အဲ့ဒီအမျှမိဘတွေမရအောင်ဟုတ်တော့သူမိဘတွေကနှစ်ပြောက်နေတယ်ဆိုရင်ကို့အမြဝေတာသူတို့မလို့ကြားလဲတချင်မှလည်းကြားမှာသူနှစ်စည်းစိမ်သူကသူခန်းစားနေကြပြီငရဲကြတော့ရင်လည်းသူတို့လူပြားအမြဝေတာသူတို့မကြားနိုင်တော့မသိနိုင်တော့တရိတ်ဆန်ဖြစ်နေတယ်လူပြားဖြစ်နေတယ်ဆိုရင်လည်းနောက်မိခင်ရဲ့ဘိုက်ထဲတစ်ခုမှရောက်နေပြီဆိုတော့ဒီဘက်ကကြမ်းရင်းနဲ့မိသားစုအမြဝေတာသူမသိနိုင်တော့အဲ့တော့လူပြားရောက်နေမယ်တရိတ်ဆန်ဖြစ်နေမယ်နောက်ခဏငရဲကြနေမယ်နှစ်ပြောက်နေမယ်ဆိုရင်အဲ့ဒီအမြဝေတာမိဘတွေမရအောင်အဲ့တော့ဟိုဘသူရလဲဆိုရင်သူကပိတ္တာဖြစ်နေမှရမှာမကျွတ်မလွတ်တဲ့ပိတ္တာဖြစ်နေမှသာလည်းရင်အဲ့ဒီအမြဝေတာကိုသူကြားပြီးတာလူခေါ်မှသူကျွတ်လွတ်နိုင်မယ်အဲ့ဆိုရင်ပုံတိုင်းရံမိတယ်အရှင်မြတ်အဲ့လိုဆိုရင်ဟိုကုမိဘတွေကလက်ပြရောက်နေမယ်လူပြရောက်နေမယ်ငရဲကြနေမယ်ဆိုရင်ကြံရတဲ့မိသားစုတွေအမြဝေတာအချိုးမရှိဘူးပေါ့လို့ပြောတယ်အဲ့လိုမပြောနဲ့တဲ့မိဘတွေမရပြင်မဲ့ကြံရတခြားတခြားအကောင်မလောင်တွေဘေးနားမှာရှိတဲ့ခုနကနော်တစေပိတ္တာတွေသူတို့ခေါ်လို့ရတယ်တဲ့ကွာမိဘတွေကိုရည်စူးပြီးလုပ်ပြင်မဲ့မိဘတွေတာလူမခေါ်နိုင်ပြင်မဲ့တခြားသူတွေခေါ်လို့ရတယ်ကျားသူတွေရနိုင်ပါတယ်လို့ဘုရားဖြေတယ်။နောက်ခဏတကံမေးတဲ့မိခွန်းနဲ့မှာနော်။အဲဒါကြောင့်သင်ချိုင်းမှာသွားပြီးတော့ကိုမိဘတွေကိုအတွက်ကုသိုလ်လုပ်ပြီးအမြဝေပြီးမယ်။မိဘတွေကမရှိလို့မသိနိုင်ပြီးမယ်လည်းတခြားဟိုတစေတွေပေါ့နော်ပိတ္တာတွေကသူတို့ကြားရင်တာရုခေါ်အမြဝေလို့ရှိရင်သူတို့ရနိုင်ပါတယ်။ဒါမဲ့ပုံတိုင်းရထပ်မေးတယ်။အဲဆိုရင်ရှင်များတဲ့ပတ်ဝန်းကျင်မှာတစေတစ်ခေါင်းမှမရှိရင်ဘယ်လိုလုပ်မလဲလဲသူက။သူကလည်းမေးတယ်ပင်းချင်းချင်းမေးတယ်သူကလည်းတစ်ခေါင်းမှပိတ္တာတွေမရှိဘူးဆိုရင်ရောလဲ။အဲဆိုရင်အကျိုးရှိပါမလားလဲဆိုတော့ဘုရားရှိတယ်လေတဲ့။နောက်ဆုံးကြံရင်းနဲ့မိသားစုတွေကုသိုလ်ရတာပေါ့တဲ့ဆိုတာဟုတ်တယ်နေသူတို့ကုသိုလ်လုပ်တာလေသူတို့ကမိဘကိုအကြောင်းပြပြီးတော့သူတို့ကုသိုလ်လုပ်တော့သူတို့မှကုသိုလ်ရတာပေါ့တဲ့နောက်ဆုံးအဲ့တော့အကျိုးရှိတယ်ပေါ့နော်အကြောင်းကွယ်လွန်သွားတဲ့ဘက်ကိုရည်စူးပြီးလုပ်တဲ့ကုသိုလ်ကဘလို့ဘက်ကပဲတွေးအကျိုးရှိကိုရှိတယ်လုပ်တဲ့လည်းပဲဆွမ်းခံကြွားတယ်ဆွမ်းခံကြွားတဲ့အချိန်မှာဒီကြောက်သွေးသမားသူ့ဗရမပြပွားတော့တီးလိုက်တဲ့အချိန်မှာယဟန်ကိုပဲသူကခိုးရဲဆိုတော့တတ်မှတ်ပြီးတော့ယဟန်ကိုရိုက်တာပေါ့ဗျာရိုက်တော့မသေးတသေးဖြစ်နေတဲ့အချိန်မှာမယဟန်ကနေရိုက်လို့ပြီးပြီလားဆိုတော့မေးလိုက်တာပေါ့ဗျာအဲ့အချိန်မှာမယဟန်ခုထိတောင်မဖြေသေးဘူးလားဆိုတော့အဲ့ဆိုရင်ရိုက်လို့ပြီးပြီဆိုရင်တော့ဖြေပေးမယ်ဆိုပြီးပြီဆိုတော့မှနေငန်းကိုဘိုက်ခွဲကြည့်လိုက်ပါဆိုတော့ဖြောလိုက်တာပေါ့ဗျာအဲ့တော့မှဘိုက်ခွဲလိုက်တော့မှပဲငန်းထဲမှာဒီဗရမကိုတွေ့တာပေါ့ဗျာတွေ့လဲတွေ့ရောယဟန်ကလည်းကြောင်းပြန်သွားတယ်ကြောင်းပြန်သွားပြီးတော့ဒီမှာဇန်လန်ကတော့ပြတ်သွားတော့ဗျာအဲ့ဒီအချိန်ကျရင်ဒီယဟန်အနေနဲ့တော့သူကတော့ငန်းကိုမသေးစေခြင်းနဲ့စေတနာနဲ့သူခံလိုက်တာပေါ့ဗျာသူ့အသက်ကိုလဲပေးလိုက်တယ်ဒါပေမဲ့ဒီပုံနာကြီးဖြစ်နေတဲ့ဒီတန်တရားဝီစီကိစ္စကိုကျတော့ဖြေပေးခဲ့တဲ့အတွက်ကြောင့်မလို့ဒီပုံအဲ့ဒီကြောက်သွေးသမားအနေနဲ့ကျတော့ဘလို့ကံနေမြောက်ပါလဲဗျာကြောက်သွေးသမားကသူကဖုန်ကြီးယူတယ်လို့ထင်ပြီးတော့သူကရိုက်တာကိုအဲ့တော့သူ့မှာအပြစ်ဖြစ်တာပဲလေသူထင်ပေမဲ့လည်းသူကလက်လွန်ချင်လို့မလုပ်ရဘူးလေ။ဟိုကယဟန်နာတပါးကိုသွားပြီးတော့သူကဟိုကိုထိလက်ရောက်သွားစော်ကားတာဆိုတော့သူ့မှာအကုသို့ဖြစ်တာပဲလေ။ဒါပေမဲ့ဟိုယဟန်နာတော့ပြန်တော့မမှုပါဘူးနော်။ဟိုနှိမ့်ဆက်တယ်လို့ဖြစ်သွားတာပေါ့နော်။နှိမ့်ဆက်တယ်လို့ဖြစ်သွားတာ။အဲ့တော့ဒါသူ့အထင်ဟာအထင်ပဲလေ။ရိုက်တာရိုက်တာပဲလေ။အဲ့တော့ရိုက်နေတဲ့အချိန်မှာသူကသူ့တော်ကောင်းကိုပြင်မာလိုက်တဲ့အကြောင်းသူ့မှာကြီးမားတဲ့အကုသို့တော့သူဖြစ်သွားတာပေါ့နော်။အကုသို့ဖြစ်သွားတာ။ပြန်တော့မမှုတော့ခံတော့မထိုက်ဘူးပေါ့မဟုတ်။နှိမ့်ဆက်တဲ့အကုသို့ခံပဲသူဖြစ်တာပေါ့နော်။ဟုတ်အရှင်ပြားတပည့်တော်မေမေမေဆောင်ကိုယူပါဖေ။အတားငါအတားငါဟင်းနေရများကိုအော်ဒါမာယာ၌ပါဏာတိပါဒကံမြောက်ရလေအောင်အဆက်တဲ့အော်ဒါမာနီများရှိနိုင်ပါသလားဆိုတာလမ်းညွန်ပေးတော်မူပါဖေ။အေးဟုတ်တယ်ဒါလည်းမေးတဲ့နမေကုန်ပဲနော်။အော်ဒါမာရာကိုဘလို့လွတ်အောင်ချောင်မလဲပေါ့နော်။အဆက်တဲ့အော်ဒါမာနီဆိုတာတော့နည်းနည်းတော့ခက်တော့ခက်သားပဲ။သူ့ကိုတော့ဘလို့ပြောရမလဲ။ဟိုပိုမတက်ဖို့ဆိုတဲ့စကားကိုတော့ခံဖို့ခံရမှာပေါ့နော်။အဲ့တော့ငါမှားလာတဲ့ကြောင့်မင်းတို့ပုံမတက်နဲ့ပေါ့နော်အမင်းတို့ပုံမှန်ရောင်းနေကြအထဲကပဲငါအတွက်ဟိုခြံထားပြပါဆိုတာပုံစံမျိုးပဲမှားမှာပဲနော်မတက်ဘူးဆိုတဲ့စကားလေးတော့ခံထားပြလာမှာလေဒါဆိုရင်တက်ခက်တိတိုင်အောင်ကိုပြောကမပါတော့ဘူးပေါ့ဟုတ်ဘူးလားကိုမှားခံထားတယ်လေ
จูมาตั้งแน่นอนเปล่าหนอนั่นล่ะไม่รู้ปมแมวย้อนนี่แต่แท้กับแง่ด้วยอยู่ท้าไปบ้าชนะไปบ้าสุดแล้วสกาลีต้องไล่ไหมส่วนนั้นลุ่มไม่รู้สิยูซาบาร์เลยเนาะแต่ตัวมาตั้งบุลว่าตัวสกาขันนักเก็บบิลลี่มาตั้งบุขันนักเก็บบิลลี่สุดแล้วแต่งานที่ลุ่มมาเลยได้จำไม่รู้ปมมาตั้งแน่นอนลุ่มมาเลยทำเนาะอะไรแบบนี้เช่นเดียวทำไมเห็นสัญญาณออร่ามายอ่ะพี่อะทำไมรู้แบบนั้นตัวปู่แม่ยังไม่จ่ายแท้ก็ออร่ามายนั่นแต่นั่นเป็นต้นน้ำมันสิกูมาไล่รู้ตัวตลอดยาเลยปู่แม่ไม่ใช่ตัวอ่างพี่คนนั้นคนนั้นก็สาเลยออร่ามาเนี่ยการที่เดือดสุดาก็กูมาไล่ได้ด้วยจ้าตัวมาปู่ตลอดยาเลยสุดามีอยู่พิจารณาแล้วนะฉันนั่งเชื่อปนนะโอ้งูเบลได้ด้วยจ้าตัวตั้งพูดได้ตรงอาเบตุรุพิจารณาได้เชื่อเนาะแล้วก็โอ้มาไล่ได้ด้วยจ้าตัวตลอดบาลูใครนั่งรู้พิจารณาได้เชื่อปนดูเสียรู้คนนั้นเช่นแบปู่แม่ตุลย้อนนี่จะใส่กูว่าขมันจีไรดีปู่แม่ตุลใส่มาปู่แม่ย้อนนี่จะก้าวมาป่วยง่ายตุลย้อนนี่ได้ส่วนกูว่าป่วยจะทำบ้ามาเลยตุลติชาบ่าวตุลกูจะปวดใจออกมาเข้าใจไหมล่ะไอ้รอตุลใส่มาย้อนนี่เลยเอออันเนี่ยญาติได้หาตะคู่มาเห็นเนาะจริงๆเนี่ยพัฒนามาชีลาวไอ้รอปู่แม่ตุลง่ายย้อนนี่เลยกูมาไล่ลูกตุลก้าวจะทำเปลี่ยนอะไรบ้างเลยส่วนเนาะถ้ากูจะตุลแก่ทายหัวตั้งเลยอะไรเนาะปู่แม่เนี่ยตุลปู่แม่ตุลมาปู่แม่พ่อเดียร์เลยตุลชีมาไปเลยปู่แม่พ่อเดียร์เลยชีอุ้มไปดีตัวเลยตุลเปลี่ยนไปเป็นกูว่าจ้าพ่อเข้ามาเลยเรื่องกูตัวเลยตุลทับอีกรอบเปลี่ยนอุ้มไปสุดไอ้มาออร่ามาเราแก่ให้ด่าไปแต่จังหวะนู้นปู่มาเปลี่ยนไปเนี่ยตุลปู่แม่ยาวในจ้าแท้กันไปเชื่อปู่ยี่จีเดียบเนาะอะไรยี่จีส่งมาครับเช่นพี่แกมุตีจีรู้ได้สิ่งนั้นไปบ้าแก่งมาพี่ไอ้คนน่ะโอ้ยเจ้าเมย์ตุลปู่จังสุดก็ตุ้มีบุเลยเดชะเบาตุ้มใส่เดมาบลูมาเดชะรู้ได้สิ่งนั้นจนเราจะดูว่ามันไม่ได้ไม่ได้สิ่งไม่ได้สิ่งผู้สูงเลยสกาลีเลยขันท้าพี่แม่สูงผู้พี่สูงกว่าเลยกูเสด็จมาเลยชีตุลูปัจจุบันเลยติชาบอกพี่ว่าไรเดียวสูงเนาะแล้วว่าชีจินลดตัวได้หรอมีคน